ရန်ကုန်တိုင်းဒလားမြို့နယ်ခနောင်ထက်ကျေးရွာစာသင်ကျောင်းမှာဆရာဆရာမနေပါနေခြင်းကြောင့်ကျောင်းသားကလေးငယ်များရဲ့ပညာရေးအတွက်အခက်အခဲများဖြင့်ကြုံနေရပါတယ်။ဒီကျောင်းမှာသူငယ်တန်းကနေ၄ခန်းအထိကျောင်းသားဥယျာဉ်80ကျော်တက်ရောက်ပညာသင်ကြားလျက်ရှိပါတယ်။ကျွန်တော်တို့ရောက်မှာဖြစ်နေခက်ခဲရတော့နော်။ကျောင်းဆရာမတွေကျောင်းရွှေ့ပြီးပြန်ပြီးအစားမရောက်လာတာပေါ့နော်။ရခိုင်နဲ့ပညာသင်တဲ့မှာကျောင်းဆရာမတယောက်ကိုကျောင်းရွှေ့လိုက်တယ်။ကျောင်းရွှေ့အရှိအစားမလာဘဲနဲ့ကိုဒုတိယပညာသင်နဲ့မှာကတက်ပြီးနှစ်ယောက်ထပ်ကျောင်းရွှေ့တယ်။တော့ရောက်ပြောင်းရွှေ့သွားပြီးတော့ကျောင်းမှာကျောင်းဆရာမကြီးကြောက်တာကလေးတွေပညာသင်ကြားနေရတယ်အဲ့လိုတင်နေတဲ့ကလေးတွေကအခုပညာရေးမှာတော်လေးကိုနှိမ့်ကြသွားတယ်ဒီနှစ်မဟုတ်ဆိုမှာနော်ဆရာမမလုံလောက်တဲ့အတွက်ကျောင်းသားမိဘများကဆရာဆရာမများရရှိရန်ဒလားမြွနယ်ပညာရေးမှုကိုတင်ပြခဲ့ပေမဲ့ထူးခြားမှုတစ်စုံတရာမရှိခဲ့ပါဘူးအဲ့ဟာကိစ္စကိုလေကျောင်းအထက်ကပညာရေးမြွနယ်ပညာရေးမှုကိုသွားပြောတယ်လေမြွနယ်ပညာရေးမှုကဒီကျောင်းဆရာမအရွှေပြောင်းကျောင်းဆရာမပြန်ချပေးတာတရားသူနဲ့မဆိုင်ဘူးဆိုတဲ့အကြောင်းပြောပါရမယ်နော်တိုင်းရတဲ့တိုက်ချပေးတယ်လို့ကျွန်တော်ပြောတယ်ဒါပေမဲ့အဲ့ဒီအချိန်ကိုစောင့်နေတာကြတော့အရန်ကြာလာတယ်တဖြည်းဖြည်းနဲ့လေခုခါဒီကြောင်းကိုတပ်ပုံရိုက်မှတ်တမ်းယူခြင်းများမပြုလုပ်ရန်ဆိုရအာနာပိုင်တွေကအမိန့်ထုတ်ပြန်ထားကြောင်းကျောင်းဆရာမကြီးနဲ့နှိစက်သူများမှသင်သိရပါတယ်ခင်ဗျာ